Hold on one second. My name is Teng Teng Nui. And what are you doing here? This is my sampling area. What is your objective to doing sampling here? For drinking purpose. Drinking purpose. Drinking purpose? Water So treatment. you're Water looking at water that people drink? Yes. Yeah, to see what the quality is? Yes. Yes. Why did you pick Dala? This water quality is very impure, Oh, okay. contaminated, and high levels of hardness. Hardness, okay. Okay. So what are we going to see here? This is this drinking water? Yeah, this is the drinking water Ponds. ponds. Drinking water ponds. Drinking water ponds. Drinking water ponds? Do they drink out of the water all year or only parts of the year? တက်နေလုံးရလား တစ်နှလုံးရပါတယ်ဒီကျဲကမိုးရင်းကတော့အဓိကပေါ့နော်တကယ်လို့မရဘူးဆိုရင် तू ကမြင့်ကြီးကိုလည်းမောင်းတင်တယ်လို့လည်းပြောပါတယ်ဒီကျဲ this is during the rainy season they collect the water in this pond and they use it, and if the water is finished in the pond they pump the water from the river into this into the pond. Okay. Yeah. And when is rainy season? What are the months of the rainy season? June to October. June through October? Okay. Sometimes it starts in May to October. Okay. November. Okay. So we are in dry season now? Yes. Yeah. Dry season. Dry season. Ah, okay. And so what is going on over here? Yeah. So we're walking over here. So what is... So they have this. This is only for the drinking, right? Boat. Oh yeah. Mhm. Oh yeah. Oh. Hello. Hello. So what are they doing? They are collecting water for their home. For their home? They're getting like this. Do people where? I don't know if this water is for drinking or for the household purpose. I'll ask. You have to ask, yeah. Yeah. သမီးဒါရေတောက်ရေလားသုံးရေလားသမီး So she used both for drinking and household purpose also. For both? တော့တောက်ရေဆိုသမီးဘာလုပ်သေးလဲကြိုသေးလားYeah, they just filter with the cloth and drink it. With just a piece of fabric? Yeah. That's it? Mhm. Is that what these girls do too? They just filter through fabric? Do they feel sick? Do they, when they drink this water versus other water? Or what do they think of this water? Okay, I'll ask. ဟိုဒီအိမ်တော့ဘယ်လိုတောက်လဲရေစစ်နဲ့စစ်ပြီးတောက်တာလားဟမ်ရေစစ်နဲ့စစ်ပြီးတောက်တော့ဟိုဟာလေဟိုဝုန်းနေပါသွားလားအိပန်းနေလား They said they just filter the water with the fabric and they drink it. And I asked, do you feel something bad for their health? They said, no, it's okay. It's okay? Okay. Yeah. I just said, did you get diarrhea? And he said, no. No? Okay. ဒီကတော့လက်ရှိတော့ဒီကကြတော့လေဒီကန်နေကြတော့မျိုးတော့ဒီ
ဒီမှာမိုးလောင်ကန်ပေါ့နော်အဲ့လောင်ကန်ကြီးအဲ့တိုင်းဘာမှကြိုးချမှုမရှိဘူးဒီတိုင်းပဲဒီစနဲ့စစ် စစ်ပြီးတောက်တာ He said this is the water collected during the rainy season Okay. and they just drink it only by filtering with the fabric. They don't boil it. No boiling? No boiling, no boiling. Okay. ကျမကြီးကောင်းလားဟိုကဝန်းနေပါသွား အဲ့လိုတော့မဖြစ်ဘူး But they said okay, nothing happened. Okay. Are there multiple of these ponds or is this the only one? How many ဘယ်လောက်ဘယ်နဲ့ကန်ရှိလဲ ဒီလူကမျိုးကတော့များရှိတယ်လေအခုဒါဆိုရင်ဒီမှာဆိုရင်ဒါ၄ကန်တွဲပေါ့ ၄ကန်တွဲဆိုရင်ဒီမှာဟိုကန်ဆိုရင်ဒါခန်းသွားပြီ Oh yeah. အဲ့ဟိုဘက်မှာကန်ကြီး2ကန်ရှိ Oh yeah. အဲ့ကန်ကိုလည်းအခုလိုပဲလက်ရှိတုံငင်းနေဒီမှာကျတော့ဒီတိုင်းဟိုဘက်ကျတော့တုံငင်းနေနှိပ်ပြီးဆွတ်တယ် He said there are so many ponds like this. Here they have 4 ponds together, and that pond is already dried out. That one, and this one is still okay. ဆိုကြတော့ Yeah. Okay. ရှိတဲ့လူကျတော့ဥက္ကန်နေတူပြီးတော့ They don't have tube wells during the season? During part of the year? ဟိုလေဝီစီလည်းရှိရပါ အဲဝစီရရှိဝစီရဆိုတာဒီလက်ရှိပိုင်းနဲ့အခုစတော့တော့ရတဲ့ဟာကျတော့အတန်ရှင်းဘူး Yeah, really? အတန်ရှင်းဘူးအဲ့ဒီမှာဘာသုံးလို့ရလဲဆိုရင်ဟိုကဝစ်လျှော်တယ်အကျန်းဆေးတယ်အိမ်သုံးတယ်လောက်ပဲရတယ် Oh. They said the water from the tube well are not so good, so they just use only for washing and for the shower, like this. Okay. But this water is so clean, that's why they use for the drinking. Ah. What happened? ဘာဖြစ်လဲဟိုကဗာလဲဝီစီရမှာဖြစ်လို့လဲငဲလား နန်းတယ်ခုမောင်းတင်လိုက်တယ်ခုလက်ရှိမောင်းတင်လို့ရှိရင်ပေါ့နော်မောင်းတဲ့ခါကျရေကဒီတမ်းမှန်အရောင်ပဲဟာပြီရသေးတဲ့ခါကျအပေါ်မှာသူတန်ကြီးတော့တက်ပေါ့ ညကြရင်He said the well water here when they pump it, the smells is so bad, and then it's after one night the water color become what brown Black? brown reddish brown the water color become reddish brown. Okay. So Maybe overnight, so yeah, we can we test. can go and see. We can test. We can test it. We can collect water from a well? We can do both. Yeah, but this is for the. They said this is for the. This is the rainwater they collected. That's why it's clean, and they just drink it. Okay. အဲ့ဒီကံမှာသူကလက်ရှိတမိုးရင်းလုံးရွာတဲ့မိုးကြီးတွေပေါ့နော်တဘာဝကြာနေပြီဘာမှရောဆက်မှုလည်းမရှိဘူးအဲ့ဒါကိုဒီလိုနေရာကြီးရောက်လာတဲ့အခါမိုးရင်းရတယ်လေသူ့စီကန်းနဲ့သူခတ်တယ်အချိန်နဲ့ပေးတယ်ဟိုအချိန်ပေးသွားတဲ့ခါကျရင်ဘောပိတ်ထားလိုက် တနေ့ဘယ်လောက်ပဲခက်ရမယ်လို့ပြောထား မပြောထားဘူးကိုဒီအိမ်3နိုင်တဲ့လောက်ကိုကိုထမ်းတော့သုံးလို့ရတယ် တယ်။ နည်းနည်းလေးရကြတော့ ဒီပိုင်းနောက်လာကိုဒီလိုက်လိုက် ပေးရတယ်ရနေရောရနေခန်းတော့ ညနေခင်းမှကျတော့3နာရီကနေပြီး6နာရီအဲ့လိုချိန် So they can collect the water from 6 a.m. to 9 a.m. and in the afternoon is from 3 p.m. to 6 p.m. And that's it. That's it. They only allowed to get water from. They are collecting. They have Dala Myanmar. So in Dala city they have 20 လက်ရှိပြည်တာမှာ20ကျော်ရှိ more than 20 pounds for rainwater collecting ponds. Okay. Are all the water ponds they consider all good? All good. So they're all the same. We should. Yeah. Okay. Yeah. The groundwater, they have problem with the groundwater. Problem with the groundwater. Yeah, that's why they cannot use the groundwater for drinking. Okay. Just for showering and washing. Okay. They have problem with the groundwater. Did they know? Is it new that the groundwater tastes bad, or has it always been this way? Since you can remember, since he was a little boy, it's always been bad, or is Yeah. this a new problem? Okay. And what we see ရလေအရင်တော့ကောင်းပြီးတော့ခုမှပြတ်သွားတာလား ဟိုအရင်တော့အကျဉ်းတော့လွန်ခဲ့တဲ့အနည်း20ကျော်လောက်တည်းကဒီတိုင်းပဲ So the groundwater is not good since very long ago. အဲ့တဲ့တော့ဘယ်လိုခေါ်မလဲဒီရင်တော့ဆိုရင်လွန်ခဲ့တဲ့အနည်း20ကျော်လောက်ကဆိုရင်ဒီလိုဆက်ရိုက်တွင်းမရှိဘူးဒီလိုလည်းပဲတူပြီးတော့အဲ့တုံနေတဲ့AMR ဒီတခြားနိုင်ငံကဖွဲ့ကြတော့သူကစိန်လုံးဆိုလို့လေတုံနေလာလောက်ပြီးတယ်ဒီခါမှာတော့အုတ်ကန်ကြီးဖွဲ့ထားတယ် ကိုနေရာလေးတော့ပါ ဒီအုတ်ကန်ကြီးဆိုတော့သူဖွဲ့ပြီးကြတယ်အုတ်ကန်ကြီးပဲ
တရက်ကွက်ပုံဆိုရင်ဒီဆဲရင်ကိုတစ်လုံးကချပြီ အဲ့လုံးလေးကမကောင်းတာပေါ့ အဲ့တုန်းကမကောင်းတာ အာ သူကနေရဲတော့လိုက်ပါ ဟုတ်ကဲ့ So ever since the little... Yes, yes, the thing's very long. He thinks he was very young. All are the the groundwater is not good. Okay, so they've been doing this process of collecting the ponds ever since he was a little boy. Yeah, And his parents before that, and long time. yeah. He said things very long. Over 20 years ago. Yeah. 20 years, but before that? More than. Before 20 years also not good, right? Yeah. Yeah, not good. Before 20 years, not good still? Okay. Yeah. So it's always been bad. So the 20 years since your children, grandparents. Yeah. Yes, he said since their grandparents And died. this has always been this way. Always ဒီ been မျိုးက bad. မွေးတာလေဒီမှာလည်းကြည့်ရ Yeah, he said he was born here and he grown up here, but still never good. Never good. Never, always okay. bad with the groundwater. Yes. Asking. Oh, ကျွတ်တဲ့ကြီးတော့အနက်နန်တယ် အနက်နန်နဲ့ ပြီးတော့ အဲ့လိုပဲနောက်နေ့မနေ့ကျရင်ဆောင်းကကြည့်တယ် အာ နောက်နေ့လည်းချိန်မှာကြည့်တယ် တရကြတယ် ညသိသွားလိုက်ရှင်သူကအတန်ကြီးအောင်တက်လာတယ်စိုးတဲ့အနံ့ထွက်လာတယ် Yeah. So when they pump out the groundwater, but the smells bad, and it is clear. It looks clear, Okay. good color. But after overnight, one night, it becomes reddish brown, and the smell become worse. Okay. Be interesting to figure out what it is. Yeah. Yeah. What အ the ထက်မှာ problem? ဒါဓာတ်တွေတစ်ခုခုတွေပြောင်းဝင်နေလို့ပေါ့အဲ့ဒါဘာတွေပြောင်းဝင်နေလဲဆိုတော့တိုင်းကြမယ်ပြင် So nobody uses well water. Is it? Are all the wells at the same depth? Like they put in the wells and it's all 20 feet, all smell bad. But does somebody have a deep well that's okay? Or has nobody drilled real deep to find if there's different waters with different depths? Yeah. ဟိုကလေရေကလေအဲ့လိုမကောင်းဘူးဆိုတာအမြဲတမ်းဟိုဘလောက်အနက်ကိုတူးလို့လဲတဲ့ အလောင်းနဲ့ကိုတိုးလဲလဲဆိုတော့အခုလက်ရှိကာလမှာအခု60 80 100 120အဲ့လိုတိုးကြတယ်ဒါပေမဲ့အဲ့ထက်နှက်အောင်တိုးတော့ညာလဲရေရဲ့ဆိုးကျုံမှုတဘာဝကဒီပမာဏပဲတောင်းလည်းမှုလုံးဝမရှိတာ Yeah. The depth of the tube well is they have 20 feet, 40 feet, 60 feet, and up to 120, 140. But they try to different depths, but still bad. Still bad. Still bad. Okay. ဘုဘကခံသွားပြီလား Yeah. ဟိုဘတက The lake. This one dries out already, but this one is still have it, and the other two they have. So 4 lakes are together in this area. 4 lakes are all together in this area. Okay. Or ponds? Do they? Yeah. Is the soil around here all clay? Yeah. It looked like it's all clay. Yeah. Clay soil, so Shouldn't the it? pond does not go Yeah, down he because said clay. clay. So the pond stays relatively. It doesn't recharge into the Yeah. ground. It's clay lined. Okay. ဟိုကဘာလို့ကာထား ဇာတ်တို့ဒီခံရတာဘုံကြောင်းရဲ့ဒီအုတ်တိုင်းကြီးပေါ့နော်ဒီလိုပိုင်ဒီကဘုံကြီးပိုင်ထားကြီးဆိုရနေပိုင် So during the rainy season, မိုးရင်းဆိုလို့ရှိရင်ဒီဖြစ်ပေါ့ရေရအပြည့် အဲ့ ပေါ့ လောက်ထိမရောက်ဘူးဒီလောက်ထိမရောက်ဘူးဆက်ဟိုရှိရဆက်လောက်ပဲ ရေရပြီ ဆက်လောက် So during the rainy season, the water goes up to here. Not up to the full. No, up to here. It's just- Like this way. Okay. ဟာဒီအပေါ်ကြီးတော့မဟုတ်ဘူးဟုတ်တယ် သူကလေအဲ့ဒါအမိုက်လေအရင်ကရင်ရောက်ကိုကလူကြီးတွေမိတက်ပြီးရှင်းတယ်။နည်းတုံးကြည့်လိုက်မရှင်းတာအတိုင်းနေ အော်ဟိုမှာဒီတိုက်တွေဖယ်လိုက်ရင်ပုံပြီးပါ ။သူရေးနာတယ် အကောင်းလို့လုံအားပေးနေဆော်ပါလား ။တော့လူကြီးတွေမပြောဘူး ဟော ။ လူကြီးက ကျွန်တော်ကျတော့ He said they always clean the ponds.
they always to clean the ponds 3 years ago, but now during these years they were not able to clean this one. How do they clean the ponds? ဘယ်လိုတန်ရှင်းလုပ်ကြလဲ လို့ကြရဲချိုးရက်ွက်တော်များများမျိုးတွေအမရှိဘူးဟိုဘက်ကကျန်တဲ့ရက်ွက်တွေကြတော့ခြေရွာရဲ့အုပ်စုပိုင်းဆိုင်ရာပေါ်စီရှိတယ်။ပေါ်စီရှိတဲ့ခါကျတော့ဒီရက်ွက်ကအုပ်ချုပ်ရေးမှုနဲ့ရက်ွက်ကမိသက်လက်ရှိရှိတယ်ပေါ့နော်စီပင်နဲ့တော့မသက်ဆိုင်ဘူးနော်ရက်ွက်အုပ်ချုပ်ရေးမှုနဲ့စေမှုရာယူမှုနဲ့ဖွဲ့စည်းပြီးတော့အေးငါတို့တော့ဒီရက်ွက်မောင်နေဖြစ်ပြီးတော့ဒီကတော့ခေါ်မယ်ဒီတိုင်းဟိုနော်တန်ရှင်းလုပ်ပြင်မယ်အဲ့လိုဆိုပြီးတော့ဆိုပြီးလုပ်ကြတယ်ဒါပေမဲ့ဒီဘက်အတိုင်းနေကြတော့ဟိုတချို့ကအုပ်ချုပ်ရေးပိုင်းရဲ့နောက်ဒီရက်ကွက်ကလည်းရှိရဲ့လူငွေပိုင်းတွေနော်တောင်းတောင်း မတည့် မတည့်တာမဟုတ်ပေါ့စူးစီးမှုမရှိကြဘူးစီးလုံးမှုနဲ့အများနဲတဲ့ခါကျတော့လက်ရှိဒီဟာကိုလုပ်ဖို့အတွက်ကြတော့လူဝင်အောင်အလကားသူကသုံးလို့မရတော့ဘူးငွေကြေးပမာဏနဲ့သုံးမှလည်းလုပ်ပေးမယ်လို့တော့ပဲရှိတယ်ရှိတော့ညာလဲ10ဦးမှ2ဦးလောက်ပဲပါတယ်ကျန်တဲ့10ဦးကမလုပ်နိုင်တဲ့ခါကျတော့ရုပ်တရက်မရှင်းနေနိုင်တော့ Before they used to the township administration board they lead to clean the pond by removing all the trees and plants inside the pond. But now during these years they don't have much enough leader to do cleaning. Okay. So do they notice that makes a difference? တန်ရှင်းလောက်တာနဲ့မလောက်တာနဲ့ကွာခြားမှုရှိလာတယ် ရှိတော့ပေါ့ So he said there is difference if they clean if the water might be better. ခြားကန်နေလေဒီမျိုးတွေမှာရှိတယ်လေခြားကန်နေကြတော့အခုလိုမျိုးနဲ့ရက်ွက်အခုဘယ်နှလပိုင်းဆိုရင်ပေါ့ဥမာအခု2လပိုင်းလောက်ဆိုရင်ခေလိုက်လူကြီးပိုင်းအုပ်ချုပ်ပိုင်း10မှုရိုင်းမှာခေါ်ပြီးတော့ကဘယ်မေဘယ်နောက်တယောက်ပေါ့နော်အဲ့လိုခေါ်ထွက်လာအဲ့မှာအုပ်ချုပ်ပိုင်းကလည်းဒီစားတော့ရှိတော့သူ့အနေနဲ့ဘုံပြေးတဲ့အောင်ကျွေးတယ်ဒီကရက်ွက်ကလည်းအလုံးဝိုင်းကျွေးတဲ့ကျွေး ခေါင်းဆောင်ပေါ့ဥဆောင်ပဲခေါင်းဆောင် ရှေ့ဆောင်မမရေးရဲ့နဲ့ဒီမှာလက်ရှိပေါ့အမာခံပုံစံမျိုးနဲ့ ရှိရင် လုံးမယ်ဆိုရင်တော့ကောင်းလို့လုပ်ရတယ်လေကျန်တဲ့ရက်ွက်တွေမှာတော့အခုကျွန်တော်လက်ရှိနေတဲ့ရက်ွက်မှာဆိုရင်2လပိုင်း2လပိုင်းဆိုရင်အကောင်လုံးတရင်တယောက်တော့သူအပိုင်နဲ့ထွက်ကြထွက်ပြီးဒီကောင်ကိုရှင်းလုပ်တယ်လုပ်ပြီးဆိုအဲ့ကောင်ကိုစနာကလေးမလေးပြောလို့ပဲအချိန်နဲ့ချမ်းကျုပ်ခုပတ်တာဒါဒီလိုတော့မဟုတ်ဘူးတော့ပေးထားလိုက်တယ်နောက်တော့မှအချိန်ကြာရင်သူကဖြုတ်ပြီးတော့ဒီမှာပြန်ထည့် It depends upon the leader of the ward. So if he is good, for example, in his place, the one person from each house has to come out to clean this one in February. And they also made some fence around the pond, and they lock it. So there is a timetable to get the water. Okay. So it's depend upon the ward leader. Yeah, ward leader. The ward leader? Okay. Okay. So do you so now about how to want? ဒီကောင်ဆိုရင်လက်ရှိပမာဏဆိုရှိလို့ရှိရင်ဒီကောင်ကျွန်တော်ကြောင်ပေါ့အားပြီတော့လက်ရှိကမိုင်းဆိုအားပြီတော့လေးပြီဆိုတော့ပေါ့ I asked her how long you can use this water and until when, and he said in this situation it might be 5 feet depth. 5 feet? Okay. And how long does this last? ဘယ်နှစ်လောက်ထက်ကြာမလဲဒီငါ ဒီကောင်ဆိုရင်လက်ရှိသုံးမယ်ဆိုတော့2လလောက်တော့သုံးလို့ရတယ်2လလောက်ရှိမှသုံးတဲ့ခါကျတော့လောက်ခုံလောက်ကြာလို့ရှိရင်ဒီရဲ့အဆက်ကဟိုအောက်ရောက်သွားတယ်ဟိုအဆက်လောက်ကိုရောက်သွားတယ်အဲ့ဒီမျက်ဆက်လောက်ရောက်တဲ့ခါကျတော့ဘယ်လိုလဲဆိုတော့နောက်ပိုင်းကျရေကဒီလိုတိတ်ပြီးတော့ကြည်လင်မှုမရှိတော့အဲ့ချိန်မှာဒီအောက်ကဒီရေနောက်ရဲ့အနောက်အောက်မှာ So this is the indicator for the measurement of the depth of the water. Oh, okay. And they said they can still use for 2 months. But next month the level of water will be lower and it will not as clean as now. Yeah. Yeah. But the good water can only be get for 1 more month. 1 more month. Yeah. Okay. And then what do they do after that?
ဒါဆိုရင်မရှိတော့ရင်မလုပ်နဲ့ရေကုန်သွား ဒီလိုလုပ်လဲဆိုတော့အဲ့ချိန်ကျတော့နောက်ပိုင်း၄လပိုင်းလောက်ကြာကိုဒီကံမရှိလို့ရှိရင်ကိုယ်မှကန်တယ်ရှိတယ်လေအဲ့လိုပဲလှက်ဖက်ပြီးတော့လှက်ခတ်ကြတယ်နော် So if the water is finished in one pond, they try to get in another pond. They try to find it. Yeah, they have to go very far if the water in this pond dries out. ပုံမှန်ကဒီမှာမိုးပဲချိန်လောက်ရွာစရွာပြီလေ6လပိုင်းအခုမလျော့ပါအနောက်ကမဆုတ်သွားဘူးပေါ့စုံပုံမှန်ပဲရွာနေတယ် ဒါပေမဲ့ရောက်သွင်းမှုကတော့ပုံမှန်ပဲလေ ဟုတ်ကဲ့ သွားတဲ့ခါမှာဘယ်လိုခေါ်မလဲဆိုတော့ တအားများတယ် ဒီမိုးအားများတဲ့အချိန်ကျတော့လေဒါအားများလာတယ် ထွက်သွားရောကြီး ဟိုရေကဒီကန်ရှန်ထွက်တာတော့မရှိဘူး ဟုတ်ကဲ့ ဒါပေမဲ့ကန်နေလုံလောက်အောင်ပြည့်တဲ့ကန်တော့တိတ်မရှိလောက်အဲ့လိုခါလေးမိုးပါတဲ့နှစ်မျိုးလွန်ခဲ့တဲ့2နှစ်လောက်ကဆိုမိုးတားနေတော့အဲ့ကန်တွေကရေလုံးမလုံလောက်ဘူးဘယ်တော့ကဒီ4လပိုင်းလောက်3လပိုင်းကုန်4လပိုင်းဆိုရေလုံးလုံးတော်တော်များများကန်အကုန်ပတ်လက်ခံသွားတယ် တအားနဲသွားတဲ့အချိန်မှာကြာတော့သူကရေကချွဲကြီးဖြစ်သွား the range of variation is something change Oh, because yeah. the intensity is sometimes very high so it's also leading to accelerations of runoff but they could not harvesting rain properly in this pond sometimes They said the rain usually start in June, but the water it's at March, and the water in the ponds used to dries out in April. In April it dries out, and so they have to find and they have a very low level of the water, and the water become slimy, and they cannot drink and they cannot cook rice anymore with this water. So they also Mela is in Vietnam, so they yeah တော်တော်များများပေါ့နော် so they really have a big problem in May. In May, yeah. May to end of April and May, their waters already dries out, and no more rain is coming yet. So then they have a problem for drinking and cooking rice. ရေချိုးလာကြပဲရေချိုး Chura we see ဒီကိုပဲကျွန်တော်ကဒီဟာဆိုရင်ဒီကဆိုဒီလူမိုးဆောင်ပေါ့လက်ရှိဒီ6လပေါ့ဒီ6လလုံးတော့သူကဒီရေပဲချိုးတယ်ဒီရေပဲတောက်တယ်ဒီရေနဲ့ပဲချက်ပြုတ်စားတောက်ကြ ဒီမရှိတော့သူကမြေထဲတော့ချိုးလို့ရရေချိုးဖို့တည်းမပူတာဟုတ် အဲ့လိုမျိုးနော် Chura yeah, drinking and အဲ့ drinking. ဒီလားအဲ့လာရောက်လာက4လပိုင်းလောက်ကြာတဲ့ခါကျတော့လည်းဒီရေဒုက္ခပြဿနာပေါ်လာတယ်ဒါတချို့ဒီလိုနီးတဲ့ကံများများရှိတဲ့ရက်ွက်ကြတော့အဆင်ပြေတယ်တချို့ကံကြတော့ဝေးတယ်ဝေးတဲ့ခါကျတော့ရေလုံလောက်မှုမရှိတော့ဘူးအဲ့ကြောင့်ရေပြဿနာဖြစ်လာကြတယ်ဒါပေမဲ့အခုလွန်ခဲ့တဲ့ဒီနှစ်ကလည်းအခု2020 2019လောက်ကနေအခု2003လောက်ထိအဲ့လောက်တို့ကလက်ရှိမျိုးနေရတဲ့မျိုးအဖွဲ့အစည်းတွေနဲ့ကပိုးတွေနဲ့ကန်တွေပေါ့နော်ဒီလိုကန်ဟောင်းတွေပေါ့ဒါဒီကန်တွေဆိုလည်းဆွဲပေါ်ထားတယ် Thấp cổ kia. ဟိုဘက်ကန်နေဆိုလည်းအဲ့လိုပဲဒီရက်ွက်ကနေလှုပ်တယ်ရိုးနေရနေမျိုးအဖွဲ့အစည်းကနေစီးအောင်လှုပ်တယ်စိုးဆုံးကတော့လက်ရှိမှာဟိုကျန်စသားဆိုရက်ွက်ကသူကဘိုးကျဲတယ်ကျဲတဲ့ခါကျတော့ရေလုံးလုံးဝမရှိဘူးရှင်တော့ AMN ဆိုတဲ့ဒီကျွန်တော်တို့တိုင်းရနေပြီးတော့ဖွဲ့စည်းကန်ထူးပေးခဲ့တယ်သူကပလက်ကလေးပေါ့ပလက်ကလေးဆိုတော့တနွေလုံးကဒီရေကဘိုးကနေနွေထိမွေးတယ်လောင်သွားရေနောက်ကရေနောက်ပဲရေကြီးအောင်ထွက်မလာဘူးအဲ့ဒါနှစ်ပေါင်းများကအခု3-4နှစ်လောက်ကြာတော့အခုလက်ရှိနောက်ပိုင်းကျအဲ့ AMN အဖွဲ့အစည်းကနေပြီးတော့လက်ရှိလုပ်ရဟာမလုံလောက်တော့ရိုးနေရတယ်တခါအိုက်ကန်တွေကိုကျန်နေအဲ့ပြန်ဖော်တဲ့ခါကျမှ3နှစ်အခု2010 2003 2004လောက်ကနေစပြီးလက်ရှိဒီဘက်ကိုအဲ့မှာ ပြန်ကြည့်သွားတယ် ပြန်ကြည့်သွားတယ် အာ အခုနောက်ပိုင်းက2019လောက်ကနေပြီးတော့ရိုးနေရတယ်အခုလက်ရှိကန်တော်တော်များများအကုန်လုံးထည့်ပြီးဖွဲ့စည်းပြီးချန်ကြီးတွေကကုတ်တိုင်းခတ်ပြီးအချိန်တိုင်းလောက်ကိုသူကသတ်မှတ် တတ်မှတ်ပေးတယ် အဲ့တော့အဲ့လိုသတ်မှတ်ပေးတာတော့မှအဲ့နောက်ဆုံး4လပိုင်းကြာသွားလို့ရှိရင်အကြီးပြဿနာဖြစ်ပေါ်တာ Yeah. He said the authority have made many new ponds in every villages because these ponds are the most important for them. So they have a lot of they have made a lot of new ponds in 2009, but these ponds 2019, but the water in the ponds are not really good. It's too turbid. Some ponds are too turbid, but now they said the authority they renovate the ponds, and so now most of the ponds are
Okay. good. Oh, Yeah. okay. But they still have a problem in the April and May. Okay. Lu ဘယ်နှစ်ယောက်လောက်ရှိလဲရှင်ဒီကွာ အဲ့ဒါကျတော့ ခက်မှာ လက်ရှိဒီတရက်ကိုလူကြီးမရှိပါဘူးဆိုတော့အင်းတော်စုဆိုရင်2000ကျော်လောက်ရှိတယ် Luya. လူကြီးဆို9000ကျော်6000ဝန်းကျင်လောက်ရှိတယ် 9000ရှိတယ် အဲ့တမီးတိတ်ချကောက် ဟောကန်ဘယ်နှကန်ရှိတယ်တရက်ကွက်မှာတရက်ကွက်မှာဘယ်နှကန်ရှိတယ် ဒီရက်မှာဘယ်နှကန်ရှိတယ်ဆိုတော့လက်ရှိပေါ့ သူအဲ့ဆိုမမှန်တုံးကြည့်လို့ရတယ်ခုနကတော့တမီးကဘာလို့မှဆိုသူကိုကို problem ဆိုလုံးမယ်ဆိုလို့ရှိရင် house ကလောက် population တောက်ဆိုတရက်ကိုတော့ population နဲ့မြောက်ကြတယ်အဲ့တော့ဒီနေရာမှာဒီလိုအပ်နေတာဒါလားအဲ့တော့ तू က supply ပြန်ပေးနေတာဘလောက်အဲ့ဒါမှပြဿနာဖြစ်နေတာဘလောက်ဆိုတာကိုရဲ့ problem ပါလေကိုရဲ့ thesis ကိုစ problem တင်တဲ့အခါမှာဒါရဲ့အဲ့လိုဒီလားဆန်တော့ He said there are about 5,000 people living in this ward and there are around 10 ponds in this ward. လူကြီးဆို4000 Yeah, တရက်ကွက်ကိုပဲပြောတာ တရက်ကွက် in a ward. လက်ရှိမျိုးနဲ့ပေါင်း24ရက်ကွက်မှာ24ရက်ကွက်ရှိတယ်ဒါတိုးချဲပြီးတော့ရက်ကွက်စစ်တွေမပေါင်း There are 24 wards in Dala. Oh, okay. လက်ရှိတိုးချဲကွက်တွေမပေါင်း ဒီပိုးတန်းတော့အချင်းနဲ့မှပြန်ပြီး ဒီလက်ရှိဒီလမ်းမှာတော့ဒါရေကန်ကြီးတဲ့နေရာကျတော့တိတ်ပြဿနာအဲ့ဟိုကတိုးချဲရက်ကွက်တွေကျတော့ Shall we get the water sample? Well, yeah, we. Drinking water? Yeah. Yeah.